ဒီထောက်ပံ့ခြင်းတွေပေးတာဟာအခုဆိုရင်သရုပ်ထကျင်ရှိပါပြီပထမဒုတိယတတိယအားလုံးချော့ချုံမှုတွေဖြစ်ခဲ့ပါတယ်အခုသရုပ်ထကျင်မှာတချို့နေရာတွေမှာလူစုလူဝေးလုပ်ပြီးတော့လည်းအစုပူရာတွေဖြစ်လာတယ်ဆိုတာကျွန်တော်တွေ့ရပါတယ်ဒါတွေကလည်းမလိုအပ်ပါဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ရဲ့ရည်ရွယ်ချက်ကဘယ်သူ့ကိုမှချန်ခဲ့ဖို့မရှိပါဘူးဘယ်သူ့ကိုလည်းချန်ခဲ့မှာမဟုတ
ကိုရပိုင်권ကိုမရဘူးဆိုလို့ရှင်လည်းတိုင်လို့ရပါတယ်အဲ့ဒါအေးအေးဆေးဆေးနဲ့ဒီတိုင်စာဌာနမှာတိုင်ကြပါအခြေအနေဘယ်လိုဖြစ်တာလဲဆိုတော့ပြောကြပါကျမတို့ရည်ရွယ်ချက်နဲ့ဘယ်သူ့ကိုမှကျမတို့ထားခဲ့မှာလည်းမဟုတ်ပါဘူးအကယ်၍ကြံခဲ့လို့ရှင်လို့ရှင်လည်းပြန်ပြီးတော့ပံ့ပိုးပေးမှာဖြစ်ပါတယ်အဲ့ကြောင့်မလို့ကျမတို့ရဲ့အင်ဗရာမတာဝန်သိတဲ့ပြည်သူလူထုကအားလုံးဝိုင်းပြီးတော့ဒီကိစ္စချိုးချောမှုဝေးနဲ့ဖြေရှင်းနိုင်မှုအတွက်ပံ့ပိုးကိုညီစေချင်ပါတယ်ဒီသထုတ်တာအချိန်မြောက်ကျမတို့ပံပုံမှုတွေကိုမြန်မြန်ဆန်ဆန်နဲ့အားလုံးပြည့်ပြည့်စုံစုံကိုကျမတို့လုပ်သားချင်ပါတယ်နောက်တစ်ခုကတော့ကျမတို့ပြည်သူတွေဒီဟာအသေးစားငွေချေးကိစ္စတွေမှာတချို့တွေကပြဿနာတွေနဲ့ရင်ဆိုင်နေရတယ်ဆိုတော့ကျမတို့သိခဲ့ရပါတယ်အဲ့ဒါဆိုတော့ဘယ်လိုလဲဆိုတော့အသေးစားငွေချေးထားပြီးတော့ပြန်ပေးရတာပေါ့နော်ပြန်ဆက်ရတာပြန်ဆက်ရတဲ့ခါကျတော့အသေးစားငွေချေးတဲ့အဖွဲ့အစည်းတွေကလည်းသူတို့စီမင်းစစ်ကမ်းတွေရှိပါတယ်သူတို့စီမင်းစစ်ကမ်းတွေအရာဆိုတော့သူအချိန်တန်လို့ရှိရင်ပြန်ပြီးတော့တောင်းရပါတယ်တောင်းတဲ့ခါကျတော့ဒီကိုဗစ်ကာလအတွင်းမှာပြန်ပြီးတော့မပေးနိုင်တဲ့ပြည်သူတွေအတွက်စိတ်နှောင့်ယှက်ဖြစ်ရတယ်စိတ်ပူပန်ရတယ်ရှိလည်းမရှိဘူးပေးစရာအဲ့တော့ဒါတွေလည်းကျမတို့ကြည့်လိုက်ပါတယ်ကြည့်လိုက်တဲ့ခါကျတော့ကျမတို့နိုင်ငံရဲ့ငွေရေးချေးအခြေအနေရပါတော့အရင်မြေအခြေအနေရဆိုရင်တတိုင်းပြည်လုံးကိုတော့ကျမတို့ဒီကိစ္စမှာကူညီလို့မရပါဘူး။ COVID ရောဂါပြန့်ပွားမှုလည်းအများဆုံးဖြစ်ပြီးတော့လူဦးရေလည်းများတဲ့ပြည်နယ်တစ်ခုနဲ့တိုင်းတစ်ခုကိုကျမတို့ရွေးပြီးတော့အဲ့ဒါတော့ရခိုင်ရဲ့ပဲခူးရဲ့ရန်ကုန်ရဲ့ပေါ့နော်။ရွေးပြီးတော့အဲ့ဒီမှာဆိုလို့ရှိရင်အဲ့ဒီကဒီအသေးစားငွေချေးအဖွဲ့အစည်းတွေကိုကျမတို့အစိုးရအဖွဲ့နဲ့ညှိပြီးတော့ပြည်သူတွေအနေနဲ့ပြန်ပြီးတော့ဆက်ရမယ့်ပြည်သူတွေအနေနဲ့ဆိုင်ကပေးဖို့ဒီကြွေးပြန်ပြီးတော့ဆက်ချင်ကိုဆိုင်ကပေးဖို့အစီအစဉ်ကိုကျမတို့ဆက်ပြီးတော့ဆောင်ရွက်နေပါတယ်။ကြုံတုံးပြောချင်တာကတော့တချို့ကျမတို့ပြည်သူတွေကဒီလိုအသေးစားငွေချေးဖွဲ့စည်းနေရှိတဲ့အခါကျတနေရာတွေမဟုတ်ဘူးနှစ်နေရာသုံးနေရာလေးနေရာလိုက်ပြီးတော့ချိတဲ့အခါကျကြွေးဝင်တွေပြိပြီးတော့ဟိုပြဿနာတက်ပါတယ်။အဲဒါကြောင့်မလို့ကျမကတော့အဲ့လိုမလုပ်ပါနဲ့လို့မေတ္တာရခိုင်ခြင်းပါတယ်။ဒီလိုနှစ်နေရာသုံးနေရာလေးနေရာနေလိုက်ချိတဲ့အခါကျတော့ပြန်ဆက်တဲ့အခါကျတော့မလွယ်ပါဘူး။သို့တည်းကလည်းဒီလိုကျမအသေးစားငွေချေးရခြင်းဟာကျမတို့ရဲ့အခြေခံလူသားစားပေါ့နော်ကျမတို့ရဲ့ဒီပြည်သူလူထုတော်တော်များများအတွက်လိုအပ်ချက်တစ်ခုဖြစ်တယ်ဆိုတာလေကျမတို့သဘောပေါက်ပါတယ်အဲဒါကြောင့်မလို့ဒီလိုကျမတို့ချေချင်းဝင်လိုအပ်တဲ့ပြည်သူများမိမိတို့ရဲ့စီးပွားရေးလုပ်ငန်းလေးတွေကိုပံ့ပိုးဖို့အတွက်ချင်းဝင်လိုအပ်တဲ့ပြည်သူများရနိုင်ဖို့အတွက်အစီအစဉ်တွေလည်းကျမတို့စပြီးတော့ဆွေးနွေးနေပါတယ်ဒါမကြမီကျမတို့နှစ်ပတ်သုံးပတ်လောက်အတွင်းမှာဘယ်လိုအစီအစဉ်တွေရှိလဲဆိုတော့ကျမတို့ပြည်သူတွေကိုတင်ပြနိုင်မယ်လို့ကျမတို့မျှော်လင့်ပါတယ်။အဲဒါကြောင့်မလို့စီးပွားရေးနဲ့ပတ်သက်လို့လည်းကျမတို့တတ်နိုင်မှလုပ်နေပါတယ်။ပြည်သူတွေကလည်းဝိုင်းဝန်းပြီးတော့ပူးပေါင်းဆောင်ရွက်မှုလို့လည်းကျမယုံကြည်ပါတယ်။ရေရှည်စီးပွားရေးလုပ်ငန်းတွေအတွက်လည်းဒါကျမတို့စီစဉ်ထားပြီးတာတော့ဒါတော့မှန်မှန်ပြောရလို့ရှိရင်နှစ်လပိုင်းနဲ့ကျမတို့ COVID ရောဂါကိုစပြီးရင်ဆိုင်ရတော့မယ်ဆိုပြီးတော့ဒီကမ္ဘာကျန်းမာရေးအဖွဲ့ကတောင်းမှတာကဘာလူနဲ့ဆိုင်တဲ့ကာယောဂါကြီးလို့မကြင်ညာခင်ကလေးကကျမတို့စီးပွားရေးနဲ့ပတ်သက်ပြီးတော့ဘယ်လိုကျမတို့အနေနဲ့ပြည်သူတွေမထိခိုက်အောင်လို့စီစဉ်ရမလဲဆိုတာစပြီးတော့ဆွေးနွေးကြတာဖြစ်ပါတယ်အဲ့ဒီအစီအစဉ်လေးကိုလည်းတစ်ဆင့်ပြီးတစ်ဆင့်လိုအပ်တယ်လို့ကျမတို့အကောင့်ထဲပေါ်ပြီးတော့ဆောင်ရွက်တော့မှာဖြစ်ပါတယ်ဒါကြောင့်ပြည်သူတွေအနေနဲ့အစိုးရမလုံမနဲ့တတိယတော့ရှိပါပြည်သူတွေအနေနဲ့ကိုကျမရေးကိုပဲတတိပြုပြီးတော့ဂရုစိုက်စေချင်ပါတယ်ကပြည်သူတွေဟာကိုကြမ်းမရုပ်ကိုဂရုစိုက်မယ်ကိုကိုမကူအောင်လုပ်မယ်ကိုကနေတခြားလူတွေမကူအောင်လုပ်မယ်ဆိုလို့ရှိရင်နိုင်ငံတော်ရဲ့ဝင်ဟာတဝက်မကပေါ့သွားပါတယ်ဒီစီးပွားရေးကိစ္စလူမှုရေးကိစ္စဒါတွေကတော့နိုင်ငံတော်အစိုးရရဲ့တာဝန်ဖြစ်တယ်အလျောက်ကျမတို့အနေနဲ့အတတ်နိုင်ဆုံးလုပ်သွားပါမယ်ဘာတွေလုပ်မယ်ဘယ်လိုအစီအစဉ်တွေရှိတယ်ဆိုတာကိုလည်းပြည်သူနားလည်အောင်လို့ရှင်းရှင်းလင်းလင်းသိရအောင်လို့လည်းကျမတို့ဒီဘက်နှစ်ခါပြောတဲ့ဗီဒီယိုအမင်းကုန်းနေတယ်မှာလည်းထည့်ပြသွားပါမယ်။နောက်ပြီးတော့ကျမတို့လည်းတခြားဟိုရုံမြင့်တန်ကြားပဲဖြစ်ဖြစ်ဒါမှမဟုတ်ဌာနဆိုင်ရာရဲ့အွန်လိုင်းညာပဲဖြစ်ဖြစ်နောက်ပြီးတော့ကျမတို့ဒီသတင်းစာတွေရာပဲဖြစ်ဖြစ်နိုင်ငံတော်သတင်းစာတွေရာဖြစ်ဖြစ်ပြည်သူတွေကိုအားလုံးအသိပေးမှာဖြစ်ပါတယ်။အဲ့တော့ကျမထပ်ပြီးတော့ပြောပြစီအခုချိန်မှာလူစုလူဝေးတွေနည်းနည်းဖြစ်ခဲ့တာကြောင့်မလို့ကိုဗစ်ရောဂါပြန့်ပွားမှုနှုံနေ
Now to ban apa tu ma, ni nge telah nai ni so cuma dah aku dia sabi lor, tiri piu ama pi pare, sabi ma pi anu luzu luwe dia sama, cama ibu ni thana ale, dia pain tu yang abe tapi lor cina je topi babi, cama ibu ni thana ye simisikan ni umlai nalu sini sini, tiza ubri dia ye yu apa dia, tapi tu yo ye yu jenu lam hobi, dambe jenu lam hobi, di yoga ye bi ma kagwe jenu be pi pare, dia cuma lor pi tu dia nyai Lui kan ye le siapa le, nabi lo tawin le tidak pare, nabi lo cemian muda siapa le, ejam lo kui ye jamai kamu tu, kui lonjong muda tu, kui nengan lonjong muda tu, alam wayway nabi lo bukan sahaya me lo cuma mula mana, piduria di kasur, ramai panie, alam cemam canda awni hanya pasi, itu tu mana.